စားရည်လုံးဝရှေ့ချက်ထားတာချက်ထားတာ စားတော့ဟာ အားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ဒီနေ့တော့ရောက်ခမလာလဲတော့မှာပေါ့နော်ရခိုင်မုတ်တီလေးချက်စားကြမယ်တကယ်ချင်းတို့လိုက်ပါကြည့်ရှုအားပေးကြအောင်နော်အရင်ဦးဆုံးပေါ့နော်မချိုငရွှေကိုအရင်ဆုံးပြင်မယ်ပေါ့နော်ငရွှေကိုအသုံးပြုထားတယ်ငရွှေကဒီရခိုင်မုတ်တီချက်တဲ့အခါမှာဒီငရွှေကိုသုံးလို့ရှိရင်သူကချိုလဲချိုတယ်ပြီးတော့ပို့ပြီးမှုေးတယ်ပေါ့နော်ရခိုင်မုတ်တီကိုပို့မှုေးစေအရင်ဆုံးပြင်မယ်ပြီးရင်ဒီငရုတ်သီးစိမ်းထဲမှာထည့်ပြီးတော့ချက်ဖို့အတွက်ပြုတ်မယ်ပေါ့နော်တဝက်ကိုကင်မယ်တဝက်ကိုပြုတ်မယ်နှစ်ခုတစ်ပြိုင်တည်းလှုပ်ထားမယ်နော်ဒါလေးကိုပြုတ်မယ်သမီးရေရှမ်းမနဲ့ဟိုကငရုတ်သီးစိမ်းလေးကိုပေါ့နော်အညာလေးတွေခြွေထားပြီးရင်နံပင်လေးကိုညှက်မယ်နော်ဆေးပြီးတော့ညှက်မယ်လောက်ထားလိုက်ဒါအကင်စက်လေးနဲ့กินတာပေါ့နော်သူကပြုတ်ထားတဲ့ဆိုင်กินလို့ရှိရင်ပို့ပြီးတော့ပေါ့ရခိုင်မုတ်တီရဲ့အရသာပို့ကောင်းစေတယ်ပို့ပြီးတော့လည်းမွေးစေတယ်ပေါ့နော်ပြီးသွားရင်တော့ကျမဒီမြင်ငပိကိုပေါ့နော်အရေးဖြော်ထားမယ်မြင်ငပိကိုအများကြီးလည်းမထည့်ဘူးရမ်းနဲ့လည်းမထည့်ဘူးနော်နေတော်လေးပေါ့ရေဖြော်ထားမယ်ဒါကဟင်းရည်လည်းထည့်ဖို့ဒါလေးကိုရေဖြော်ထားမယ်ဒါကတော့ဟင်းရည်လည်းထည့်ဖို့အရေဖြော်ထားတာပေါ့နော်ဒီဟာလေးကတော့ဒီငရုတ်သီးစိမ်းကိုပြန်ပြီးတော့ချက်ဖို့အတုပ်တုပ်တဲ့ခါမှာစားဖို့အတွက်ပေါ့နော်အဲ့ဟာကိုထည့်မယ်ငရုတ်သီးစိမ်းနဲ့ငါးလေးနဲ့ပြန်ပြီးတော့ချက်မယ်နော်မိဘတွေလာတော့မှာပေါ့နော်အဲ့လိုလေးမုတ်လေးလှုပ်စားရရှင်ဒါလေးကိုထားထားမယ်ငါးကိုလှန်ပေးမယ်နော်ပြင်ထားတာလေးပြီးတော့ရင်တော့စက်သွန်ပြူလေးလွှာထားမယ်ရှင်ရှမရဲ့မယူစက်သွန်လေးပေးပါစက်သွန်အဖြူနှစ်မွာလားအမွာကြီးနှစ်မွာဒီရှမ်းမသေးလိုက်နော်ဒီတော့မပြုတ်သမီးကမမေကိုစက်သွန်ပြူလေးကြိတ်ပြီအရင်ဆုံးငါးလေးกินထားတော့ငါးပြုတ်ထားတော့မှာကိုထည့်ရမယ်ပေါ့နော်အစာပလာလေးတွေကိုအစင်သက်လောက်ထားမယ်ရှင်ပြီးရင်ဒီမှာနံပင်လေးကိုညှက်တယ်နော်ညှက်ထားမယ်အတုပ်ထဲမှာဟိုဖြစ်ဖြစ်အရေးမှာပဲဖြစ်ဖြစ်ထည့်စားလို့ရပါရှင်စက်သွန်မျိုးလေးဆေးပြီးတော့ကျိတ်လိုက်ဒါလေးလှမ်းပေးမယ်ရှင်ခင်းနဲ့စကနည်းနည်းလေးသေးနေတော့ဒါလေးကစူးနေပြီနော်ပြုတ်ထားတယ်လည်းစူးပါရှင်ဒီဟာလေးပါပြုတ်ထားမယ်ရှမိုင်မယူဒါလေးဆေးပေးပါကင်ဆက်ပဲအဲ့ဒါနဲ့တော့ပြုတ်ထားတာလေးရပြီပေါ့နော်ငါးလေးကိုဆယ်ပြီးတော့အရိုးထွက်မှာမယ်ရှင်လောဆယ်မီးလေးခဏပိတ်ထားမယ်ဒီငါးကိုထွင်မယ်နော်ပြီးသွားရင်တော့စောစောကမကြီးဒီစေးရှမ်းမှာနော်စောစောကတင်ကလေးနဲ့ကြာလို့ဟောပြီးတော့
စောစောအကင်ဇက်ကပေါ့နော်နည်းနည်းလေးကြားတဲ့အတွက်ကျွန်မဒီအကင်ဇက်လေးနဲ့ပြောင်းပြီးတော့ကင်မမယ်ရှင်ပြီးတော့ရင်တော့ကျွန်မငရုတ်သီးစိမ်းပြုတ်ပါမယ်ရှင်ကျွန်မငရုတ်သီးစိမ်းလေးရေထည့်လိုက်ရေလေးထည့်ပြီးပြုတ်ပါမယ်ရှင်ဒီဘက်ကမကြီးရည်လည်းပြုတ်ပါမယ်နော်မကြီးရည်ကိုစားရယ်ချိုမုတ်ပဲထည့်ပါမယ်ရှင်နည်းနည်းလေးချင်အောင်ပေါ့နော်စားလေးနည်းနည်းထည့်မယ်အချိုမုတ်ကလေးထည့်ပါမယ်ဒီလောက်ဆိုရပြီနော်ပြီးမှကျမတို့ဒီပြန်ချက်ပါမယ်ရှင်ဒါလေးကိုပြုတ်ကြိတ်ပါဟိုဘက်ဒီဘက်လှန်ပေးပါမယ်မီးအေးအေးလေးနဲ့ကင်ပါမယ်ရှင်မီးနည်းနည်းလျှော့နေဒီမကြီးလေးပြုတ်ပါမယ်နော်ကျမကြီးမယူအဲ့ငရုတ်သီးစိမ်းလေးကြိတ်ပေးပါဟုတ်ကဲ့ဟုတ်ကဲ့ဒါလေးကိုပွက်အောင်တည်ပါမယ်နော်ကင်ထားလိုက်ရပြီထင်တယ်ရှင်ချက်ဖွင့်ကြည့်ရလောက်ပါဒီနေထားဆိုရင်ရလောက်ပါရှင်ဒီပိတ်ပါဒါလေးကတော်တော်ပွက်နေပါဒီနေထားဆိုရပါပြီနော်ဒီပိတ်လိုက်ပါပူလိုက်တာဒါလေးကိုနည်းနည်းအေးခံအေးတော့အေးနော်ဒါလေးဒါခဏအေးခံထားယူကတော်တော်များတယ်နော်ဆိုင်ယူကအေးတော်တော်များတယ်တော့ဒီချာတော့ထွက်ဒီရှမ်းမိုင်မာယူဗလဲကောလေးကြိတ်ပေးပါဟုတ်ကဲ့တုတ်အတွက်ငရုတ်သီးအနှစ်ချက်ပါမယ်စောစောကငရုတ်သီးပြုတ်ထားတဲ့ဒီအရည်တွေကိုပေါ့နော်စောစောကပြုတ်ထားတဲ့အရည်တွေကိုဒီငရုတ်သီးစိမ်းလေးတွေကြိတ်ထားတာပြန်ထည့်ပါမယ်နော်ငရုတ်သီးအနှစ်ချက်ပါမယ်ဒီငရုတ်သီးအနှစ်ထဲကိုကျမတို့စောစောကပြုတ်ထားတဲ့ငါးတွေထည့်မယ်နော်သူကအတုပ်တုပ်လို့ရှိရင်ငါးလေးပါထည့်ပြီးတော့ငရုတ်သီးအနှစ်ထဲထည့်ပြုတ်တော့စားလို့ပိုကောင်းတာပေါ့နော်ပြီးတော့ညင်ငယ်ပြီးထည့်ပါမယ်ညင်ငယ်ပြီးပါထည့်ကြနော်
ဒီစားလေးနည်းနည်းထည့်ပါသမီးစားလေးပေးပါဒီငရွှေရကြတော့ချိုတဲ့အတွက်ပေါ့နော်ဟင်းခတ်မုံမထည့်တော့စားလေးနည်းနည်းထည့်ပါမယ်နော်နည်းနည်းပဲထည့်ပါမယ်အများကြီးမထည့်ပါဘူးဆိုတော့ဒီမှာမြင့်ငပိလေးလဲထည့်ထားတဲ့အတွက်ငပိစိမ့်စားပေါ့နော်ငပိစိမ့်စားထည့်ထားတဲ့အတွက်ထည့်နည်းနည်းထည့်စားနည်းနည်းထည့်နည်းနည်းပဲထည့်ရတော့နည်းနည်းလေးအောင်ပေါ့နော်အမေငပိစိမ့်စားထည့်ထားတဲ့အတွက်စားတော့နည်းနည်းလေးပဲထည့်ပါပြီးတော့ငါးပါတဲ့အတွက်ချိုပြီးသားပေါ့နော်ဟင်းခတ်မုံမထည့်တော့ပါအားပြည့်နေတော့ငါးပြုတ်ရည်ထည့်လိုက်မီလီနည်းနည်းရှော့နော်တူးမှာဆိုအားလေးနည်းနည်းလေးပွက်အောင်လို့ကြိုပါမယ်နော်ငါးလေးနဲ့ထည့်တော့အတုပ်ကပိုပြီးတော့စားလို့ကောင်းပါလေရှင်မြေချက်ဖို့ရင်နွေးရှိလားသမီးရင်နွေးရှိလားရင်နွေးလေးထည့်ရတော့ငါးပြုတ်ရည်နဲတဲ့အတွက်ကျွန်မရင်နွေးလေးထည့်တယ်ပါဟင်းရည်စချက်ပါနော်တော့စေးရကျွန်မရတာလေးထားရေနည်းနည်းထပ်ထည့်ဒီထည့်ဒါလေးအဖုံးအုပ်ပြီးတည်ထားပါမယ်နော်ပွက်အောင်ခဏအရင်တည်ပါမယ်ရေပွက်တော့မှကျွန်မတို့ထည့်ရရှိတာအကုန်ထည့်ပါအစင်တဲ့အကုန်လုံးချက်ဖို့ရွှေနဲ့ဆိုတော့ကောင်းမှကောင်းရင်နွေးနဲ့ဒီငါးပြုတ်ရည်လေးနဲ့ပေါ့နော်ရောပြီးတော့ပွက်အောင်တည်တယ်တည်ပြီးတော့အခုပွက်လာပြီဆိုရင်တော့ဒီပလဲကောလေးပေါ့နော်ပလဲကောလေးထည့်ပါတယ်ရေဆေးပြီးတော့ပပသိပြီးရေကြိတ်လိုက်တယ်ကြိတ်ပြီးတော့ပလဲကောထည့်ပါမယ်ရှင်သူကရခိုင်မုတ်တီကပလဲကောချက်ပြီးထည့်ပြီးတော့ချက်ရင်ပို့ပြီးတော့အနံ့လေးမှုေးပြီးတော့ကောင်းပါတယ်နော်ဟိုထည့်နိုင်တဲ့ထည့်ပေါ့မထည့်နိုင်နဲ့မရှိရင်တော့မထည့်နဲ့တော့ပေါ့နော်ပြီးသွားရင်တော့ငါးထည့်ပါမယ်ငါးကြတော့ဒီကခင်ထားတဲ့ဟာစောစောကငရုတ်သီးချက်တာကပြုတ်ထားတဲ့ငါးထည့်တယ်ဒါကကြတော့ဟင်းညို့ကြတော့ဒီခင်ထားတာလေးကျွန်တော်တို့ထည့်ပါမယ်ခင်ထားတော့ပို့ပြီးတော့မှုေးတာပေါ့နော်ဟင်းရည်ပို့လို့လဲစားတောက်လို့ကောင်းတယ်ပြီးသွားရင်ညငပိထည့်ပါညငပိအရေးဖြော်ထားတာလေးထည့်ပါနော်ပြီးရင်စက်သုံးလေးကိုထည့်ပါစက်သုံးလေးပြီးရင်ငရုတ်ကောင်းမုတ်ထည့်ပါငရုတ်ကောင်းမုတ်ဒီမြန်မာရနံ့လေးသုံးထားပါတယ်နော်ကျမတို့အမြဲတမ်းဒီမြန်မာရနံ့ကိုပဲသုံးဖြစ်ပါတယ်ပြီးသမီးရဲ့အချိုးမုတ်လေးပေးစားလေးနည်းနည်းထည့်စားပေးငပိပါတဲ့အတွက်စားတော့ဟိုနည်းနည်းပဲထည့်ပေါ့နော်နည်းနည်းလိုတော့မှထပ်ထည့်ပါရှင်စားလေးနည်းနည်းပေးရပြီလိုတော့မှထပ်ထည့်
ဒါလေးကိုပွက်အောင်တင်မယ်နော်အားလုံးထည့်ပြီးသွားပြီဆိုရင်ပကံလေးတွေအစင်သက်တော့သမီးတို့ကဘာစားမှာအတုပ်ပဲလားရှမ်းမအတုပ်ပဲစားပေါ့နော်အကုန်တုပ်လိုက်ပြီးတော့မှအရေးထပ်စားတယ်တော်တော်လေးပွက်ပါပြီနော်ဒီအနေထားလောက်ဆိုရင်တော့ရပါမီးပိတ်ပါမယ်ရှင်တုပ်တယ်နှစ်ရက်လေးထည့်လာအရင်ဆုံးတုပ်ပါမယ်ရှင်ပဲကြော်ထည့်ကြော်မောက်ထည့်မေးစားမလားမကြလားစားမယ်မထိုင်ဟုတ်ပါအမေတို့အဆက်လျှော့ထားတယ်နော်အမေကအဆက်သိမ့်မစားဘူးရောဒီမှာယောက်ျားဒါသမီးတို့ဟိုရှမ်းမလို့လားစားမယ်သမီးကဟိုဘက်မှာဟာမေးခင်ညို့ခင်စားရတယ်ဝါရှေ့ချက်ထားတာချက်ထားတာအမေဟိုစိုးစိုးလေးစားကြအကြီးလေးထပ်ထည့်သိလားရှမ်းမဟိုလေစိုးစိုးလေးစားအရေးလေးဆန်းလိုက်ဘလို့နေလဲမေကောင်းတယ်ကောင်းတယ်ဗောကောင်းစားတော့ဟာစားကြည့်တယ်ရောကောင်းဟုတ်တယ်ကောင်းခုနကတည်းကမီးလိုက်သေးရဲ့သမီးကြတယ်ကိုလေနည်းနည်းလေးစိုးစိုးစားခြင်းအရေးလေးထပ်ထည့်စားစားရင်တော့ဘာမှစားရင်ဗောအရင်ကောင်းအဲ့ဒါတော့အရန်ပိုသွားပြီကိုငါချင်းကိုကျင်တာဟောဒါချင်းရမယ်ချင်းရမယ်ဒါမန္တလေးလမ်းစရာလေစားနေကြတာအဲ့စားနေနေဟုတ်လားသူရတာလည်းတူပဲလားဟာလားအဲ့မန္တလေးလမ်းစရာဟောရှမလို့အမှတော့ဝယ်ရလားဟုတ်လားဟောတော်ကောင်းတာသူရတာဟုတ်လားမချုံဟောဒီကောင်းတာ